Recording in progress.
对呀，是呀，咱们听那个嘛，不能闹，闹是呀，没变的咯。哦，OK。มีอะไรเจ็ดอาจารย์เสียเลยเองมาไม่ใช่แต่ฮะเราจำเนี่ยจะไปดู accuracy อะเนาะอาบังลัวบังชาอะไรบีวาบีโอเคแล้วเจ็ดครับผมเจอมันเนี่ย is like 2.7 นะครับ 2.7 เนี่ย number 10ก็จะตัวบาเลยสุดหรอเนาะปีท่าละ the mass of a cube of a side 2 centimeter is given as 100 gram แล้วตัว mass ก็100 gram ลงไปท่าเลยพี่รอ side length ก็จะรอside length of cube ก็2 centimeter ลงไปท่าเลย the side is accurate to the nearest millimeter and the mass accurate to the nearest gram calculate the maximum and minimum possible values for the density of the material อ่ะแล้วตัวประมาณลงจ่อท่าล่ะก็เนาะside lengthsilent ก็2 centimeter ลงไปท่าเลยอะล่ะก็เนาะบาอยู่ท่าล่ะเลยส่วนยังตัว nearest millimeter เนาะ nearest ก็ประมาณนั้น silent of cube ก็2 centimeter บาอยู่ท่าเลยส่วนยัง nearest mm เนาะ nearest millimeter อยู่ท่าเลยพี่รอ massmass ก็จะรอ100 gram ถ้าก็ nearest gram อยู่ท่าเนาะ nearest gram อยู่ท่าแล้วดิมา2 centimeter ก็ nearest millimeter อยู่ท่าเลยสุดแล้วมาcentimeter ไดเมทาร์บิตด้วยเลยอ่ะถ้ามองตีจ่าเนาะมิลลิเมตรเปียงมั้ยป่ะเนาะ nearest millimeter ဆိုတော့အဲ2 centimeter ကိုမီလီမီတာပြောင်းရင်ဘယ်လောက်ပြတ်မလဲ20 millimeter ပေါ့เนาะဘောကနေပြောင်းရေးလိုက်အဲ့ဒါက nearest millimeter ယူထားတယ်အဲ့တော့ရှာခိုင်းတာ upper bound and lower bound of ပါလဲဆိုတော့ density ကိုရှာခိုင်းတယ်เนาะ density သူက formula မသိမှာဆိုလို့ပြောထားတယ် mass by volume mass by volume ကိုပေးထားတယ်အဲ့တော့ဘယ်လိုပဲပေးထားပေးထား formulaအမှန်တရားဆုံးထည့်တွေ့ရမယ်။အဲ့တော့အရင်ဆုံးကတခုချင်းစီရဲ့ဟို upper bound lower bound ရှာပေးရမယ်။နော်။တခုချင်းစီရဲ့ upper bound lower bound ရှာမယ်။အဲ့တော့20 millimeter ပေါ့နော်။ line စဉ်20 millimeter ကဘယ်သူ့ရဲ့အဲ့ဒါဆို upper bound နဲ့ lower bound ဘယ်လောက်ဖြစ်မလဲ။19.5 ပါလဲဆို nearest millimeter လို့ပြောတယ်လေအဲ့တော့ nearest millimeter မလို့ဆရာက millimeter ပြောင်းလိုက်တာเนาะ millimeter ပြောင်းလိုက်တယ်ဆိုတော့ nearest millimeter ဆိုတာတနည်းပြောရင် nearest 1ယူထားတယ်လို့ပြောတာ ਨੇ တူတူပဲเนาะ decimal မဟုတ်ဘူး1ယူထားအဲ့အတွက်ကြောင့်သူရဲ့ lower bound က 19.5 နဲ့ upper bound က 20.5 ဖြစ်เนาะပြီးတော့နောက်တစ်ခုကကြတော့100 gram 100 gram อ่ะแล line สิตัว nearest gram ได้เลยบอกเนาะ nearest gram ဆိုတော့ nearest 1လို့ပြောတာ ਨੇ အတူတူပဲ nearest 1ပဲဆိုတဲ့အတွက်သူက
99.5 and 100.5. No, no. Okay, BY formula. Formula jaratua density ga equal to mass by volume.เนาะ density ตัว low จน upper bound density เนี่ย lower bound density เลยนะแล้ว mass by volume mass by volume ဆိုပေမဲ့ဟိုအောက်ဆုံးမှာမှာတခါလဲထွက်ချင်ရင်တော့တွက်ချင်ရင်တော့တခါလဲပြောင်းပေါ့နော်ဘာလဲဆိုတော့ volume ဆိုတာ q ဆိုတဲ့အတွက်ပါလဲသူက mass ကတော့အပေါ်ကဒီမှာပြီးထားတဲ့ဟာ100ပဲเนาะ volume ကြတော့ပါလဲဆိုတော့သူကအောက်ကQ LQ ပေါ့ LQ ဆိုရဲ့အတွက်ပေးထားတာပြောင်းထားတာ20 mm မို့လို့เนาะ20 mm မို့လို့20သုံးကမြောက်โอเคအဲ့တော့ဒါကနောက်ဆုံးရှာမယ် formula နောက်ဆုံးရှာမယ် formula ဒီဟာအဲ့တော့မဟုတ်ရင်လည်း volume ပေါ့เนาะ volume of Q ဆိုပြီးသူ့ရဲ့ upper bound lower bound အရင်ရှာလဲရတယ်ပြီးတော့မှအဲ့ upper bound lower bound ဒီမှာထည့်သုံးလို့ရတယ်အဲ့တော့တန်းတွက်မယ်ဆိုတော့ဒီမှာ upper bound of density upper bound of density ကเนาะအဓိကလိုချင်တာစားထားတာကိုလိုချင်တာစားထားတာကိုလိုချင်တာဆိုရဲ့အတွက်အပေါ်က upper bound ဖြစ်မယ်အောက်က lower bound ဖြစ်မယ်เนาะအဲ့တော့အပေါ်က upper bound of 100ဆိုရင်ရှားထားပြီးသား 100.5 ပြီးရင်အောက်က lower bound of multiplication 3ခုမြောက်တာเนาะ multiplication တော့အဲ့တော့ lower bound ဆို20တခုချင်းစီရဲ့ lower bound တွေမြောက်မှာအဲ့တော့20ရဲ့ lower bound က 90.5 into 90.5 into 90.5 โอเคအဲ့တော့ဒါကိုရှင်းလိုက်မယ်ဆိုရင်ဟောအဲ့တော့ဒီမှာကမိုင်းယူနစ်လေးထည့်ပေးလိုက်ပါเนาะဘာလို့လဲဆိုတော့ gram per cm3 ပေါ့ဒီမှာ gram per millimeter cube ဖြစ်နေတာ gram odb millimeter 3ကနေစားထားတာလीเนาะအဲ့တော့နောက်ဆုံးမှာအဖြေပြန်ထုတ်ပေးရင်တော့ gram per cm3 ပြန်ထုတ်ပေးမယ်အဲ့အဲ့ဆိုရင်ဆရာဟာ1000လေးပြန်စားမှာပေါ့အဲ yes မီလီဆိုတော့10ပါအောင်အဲ့တော့ဟာမီလီမီတာကျူဆိုတဲ့အတွက်မီလီယာနေမီတာဟို sorry စင်တီမီတာပြောင်းတာ30လေဒါပေမဲ့ကျူဆိုတဲ့အတွက်1000ဖြစ်မှာနော်ဟုတ်ပါဟုတ်ပါဆရာနေရက်မီလီမီတာကို 0.1 နေရက် 0.1 စင်တီမီတာဆိုပြီးပြောင်းတယ်ဆရာအဲ့လိုပြောင်းလဲရတယ်ဒီအဲ့ဒါကြောင့်ခုနကပြောဒီ2စင်တီမီတာနဲ့သွားမယ်ဆိုရင်ဒီကောင်ကမာလဲဆိုတော့အာ 1.95 နဲ့ 2.05 ဖြစ်သွားမယ်နော်စင်တီမီတာနဲ့ပဲတွက်မယ်ဆိုရင်တော့ 1.95 နဲ့ 2.05 ဖြစ်မှာဒါပေမဲ့ဟိုအဲ့လိုမျိုးရုပ်တရက်မယူတတ်မှာဆိုတော့မီလီမီတာပြောင်းပြီးတော့20လို့ထားလိုက်တယ်အဲ့တော့20လို့ထားပြီးရင်တော့နောက်ဆုံးမှာပြန်ပြောင်းပေးမှာပေါ့နော်ပြီးရင်ဒါပေါ့ပေါင်းရင်ဆက်လိုက်ပါနော်အဲ့တော့ 100.5 လို့တွက်တယ်ဆရာအမှတ်ရအောင်ရတယ်အဓိကကိုကဒီမှာဒါပြောင်းပေးထားတယ်လေ20လို့20လို့ကိုကကိုပြောင်းတယ်ပြောင်းပြီးတော့မှယူလိုက်တယ်ပြီးရင်ဒါမဲ့နောက်ဆုံးမှာတော့ပြန်ပြောင်းပေးမှာပေါ့နော်အဖြေကတော့2မှာပဲ 19.5 as 0.135 136 ဒီနေ့ဟိုအရေးယူမယ်ဆို0136ဟုတ်လားကယ်ကူလေတာကောက်တာအဲ့လောက်ရဆက်ဒက်ဆီမောပလေးစ်ကခဏခွင့်ရမှာလေဟမ်ဒက်ဆီမောပလေးစ်ကလေဒက်ဆီမောပလေးစ်ကဒီမှာမဟုတ်ဆရာဘာလို့
ပါလို့လဲဆိုတော့အခုဒီမှာ 0.013 ပုံမှန်တိုင်းကတော့တနည်းအားလောက်ပဲယူပဲမယ်ဒီမှာကျတော့ဆရာတို့က unit ပြန်ပြအောင်ပါเนาะ unit ပြန်ပြအောင်တော့ခုနကပြောဆို1000နဲ့ပြန်ပြောက်ရအောင်ပါလေ1000နဲ့ပြန်ပြောက်ရအောင်မှာမဟုတ်လို့ decimal place ကိုနောက်ကိုအဲများများစောစောယူလိုက်တာပေါ့เนาะစားလိုက်တော့ဘလား 0.013538 အဲ့တော့အဲ့တော့ဒါရလာတာ gram per millimeter cube အဲ့တော့ gram per millimeter cube ကို gram per centimeter cube ပြောင်းရင်ကြတော့1000နဲ့မြောက်เนาะအဲ့တော့ဒီမှာမဆက်တော့ဘူးโอเคအဲ့တော့ equal to 1000နဲ့မြောက်တော့ 30.55 gram perအဒီမာရီကရေးထားတာเนาะရေးရင်ဆရာတို့အများတန်းဘယ်လိုပဲရေးလဲဆိုတော့စင်တီမီတာစကွဲမီလီမီတာကျူဒါမျိုးရေးတယ်အဲ့လိုရေးပြင်မယ်เนาะမှတ်ထားရမှာစင်တီမီတာစကွဲဆိုတာစင်တီရောဒီရှေ့ကစင်တီမီတာ the whole square ကိုပြောတာเนาะဒီစကွဲကနောက်ကမီတာနဲ့ပဲဆိုင်တာမဟုတ်ဘူးအော်ရေးတော့ဒါစင်တီမီတာစကွဲမီလီမီတာကျူဒီလိုမျိုးလေးရေးတာအမှန်ကတဟိုးအဲ့ဒါကြောင့်ဒီမှာရှေ့ကစင်တီကမီလီပြောင်းတော့30ပဲဆိုပြီးသွားလုပ်လို့မရအောင်ဟာဒါ 30.55 ပေါ့နော်ပြီးရင်နောက်တစ်ခုက lower bound lower bound of density lower bound of density ဆိုရင် lower bound ကဒီ upper bound နဲ့စာအဲ့တော့ lower bound 100က 99.5 upper bound of multiplication ကကြတော့ upper bound ညောင်းနော်အဲ့တော့ 100.5 into 100.5 into 100.5 20.5 ဒီကောင်ကြတော့ဘယ်လောက်ရလဲဆိုတော့density unit က gram per cm u နဲ့ပဲတုံးနေเนาะအဲ့တော့အဲ့အတွက်ကြောင့် millimeter cube တိုင်းမထားခဲ့ဘူးပြန်ပြောင်းပေးလိုက အဲ့တော့ဒါ20 20 mm ပြောင်းထွက်တာပေါ့နော်မဟုတ်ရင်ကိုက10 ဒီရဲဆိုရင်တော့ရတယ်ဒီတိုင်း2တိုင်းပဲသွားလို့ရတယ်နော်စင်တီမီတာကို nearest millimeter ယူတယ်ပြောတာကနော်ခုနတန်းပါဝါမိုင်းနက်ဆိုရင်လေစင်တီကနေမီလီအဲ့တော့သူက nearest 0.1 ယူထားတယ်လို့ပြောတာ ਨੇ တူတူပဲနော် nearest millimeter လို့ပြောတာအဲ့တော့နော်လာတယ်ဒါတော့ပြောင်းထွက်တာမဟုတ်ဘဲတခြားနီးတခြားပုံစံဆိုရင်တော့ဒီတိုင်းလေးဖြစ်မှာ
มาตะคาเนี่ยต้วนได้มั้ยส่วนเนาะดิบางว่า2ซมอ่ะ2อ่ะไปจ้ามาเลยส่วน 1.95 เนี่ย 2.05 เอลอเปียวอ่ะเนาะเอลอเปียพี่รอแตนโบอสาตันเออบลูตั่วๆยะအဲ့တော့ဒီတိုင်းတန်းစားသွင်းလိုက်ရင်တော့တခါလဲ grammar စီရင်ပြီးထွက်လာမှာနော် unit ပြန်ပြောင်းရမှာလို့တော့โอเคอ่าแล้วดีอัปปังโลวาปองก็รอดีอ่ะแม้วันนี้อ่ะ number 7เลยเปล่าไปไว้เนาะอธิกาก็อัปปังโลวาปองมาตูไปได้แกเนี่ยโห nearest value มะเลยตีโบเว้ยเนาะ nearest โห1ล่ะ nearest 100ล่ะ nearest 0.1 ล่ะ nearest 0.01 ล่ะว่าอะห่าตีหิงตู้เยตะวัดเนี่ยปองหนุลงอยู่เนาะအဲ့တော့အခုချင်းစီနီအပပလိုဝါပေါင်းရှာတာမှန်ဖို့လိုတယ်နော်တခုချင်းစီရှာတာမှာမှားသွားရင်အဖြေရာအောက်ကဖြေရာတောက်လျှောက်မှားသွား Okay အဲ့တော့ကျတော့ chapter 3ပေါ့နော် chapter 3လေးကတော့လွယ်တယ်သူကဘာလဲဆိုတော့ chapter 3 calculations and order chapter 3ကတော့အဓိကကထဲချထွက်ဖို့ဆိုတာအဓိပ္ပာယ်နားလည်အောင်ပေါ့နော် calculations and order အဲ့တော့ဒီမှာဟောပထမဆုံးအရာတွေကတည်ပြီးသားပါပါလေဒီသူ့ရဲ့ inequality sign နေအဲ့တော့တုံးစံတိုင်း equal to ရှိမယ်ဒါတွေကတော့အကျယ်ပဲပြောလိုက်တော့အဲ့တော့ equal to ရှိမယ် not equal to ဆိုရင်မညီဘူးเนาะ not equal to ရှိမယ်ပြီးရင်greater than or equal less than or equal เนาะ sign นี่ก็တော့ဒါမျိုးတွေရှိမှာအဲ့တော့ဒီအောက်သားဟာတွေကိုကျတော့ဗာလဲဆိုတော့ဒီ inequality sign ကိုခေါ်တာပေါ့เนาะမညီမျှတဲ့ဟာတွေဒီအပေါ်ဆုံးက equal တော့မပေါ့ equal ကတော့ညီမျှခြင်းလေเนาะဒါဒီအောက်ကจะไล่จ๋าเลยนะอ๋อน่าจะไล่จ๋าinequality sign လို့ပြောထားရင် तू อ่ะအဓိကဆိုလို့ကျင်တော့ not equal to อ่ะဆရာတို့อ่ะတဲ့အတွက်တဲ့အထဲမှာတိတ်မတော့เนาะပုံအဲ့တော့ greater than equal less than or equal လို့ပဲတုံးတာအဲ့တော့ inequality လို့ပြောတယ်ဆိုရင်ဒီဟာတွေကိုရည်ညွှန်းမှန်းသိရမယ်เนาะ greater than less than တွေကိုပြောတာမိခွန်းထဲမှာ inequality လို့ပါလာအဲ့တော့အဓိပ္ပာယ်ကတော့ trade 2ပြောကြရအောင်ရှင် greater than ဆိုရင်သူ့ထက်ကြီးတာเนาะ greater than or equal ဆိုရင်သူ့ထက်ကြီးတယ်ဒါပေမဲ့ညီတယ်ညီလို့ရတယ် equal ပါတဲ့အတွက်နောက်ဥပမာ a is greater than or equal 3လို့ပြောရင် a က3လဲဖြစ်လို့ရတယ်3ထက်ကြီးတာလဲဖြစ်လို့ရတယ်เนาะအဲ့တော့ तू ကဘာပဲဖြစ်လို့မရတာလဲတော့ထန်ငယ်လို့ပဲမရဖြစ်လို့အဲ့တော့ဒီဟာတွေဘောတွဲပြီးတည်ရမှာကပါလဲဆိုတော့ greater than or equal to 3ဆိုတာ x not less than 3ဒါရဟိုဘယ်လိုပြောမလဲ3ထက်မငယ်တာ x က3ထက်မငယ်ဘူး3ထက်မငယ်ဘူးလို့ပြောရင်3နဲ့ညီလို့ရတယ်3ထက်ကြီးလို့ရတယ်နော်အဲ့တော့ဒီ not equal sign နေရာတော့ထည့်မတော့ဘူးပေါ့နော်ဒါပေမဲ့အတိပ္ပယ်တူတာကိုပြောပြတာအဲ့တော့ကျတော့ not equal sign ကတွက်တဲ့အထဲမှာထည့်မတော့တော့တကယ်လို့အတိပ္ပယ်က x က3ထက်မငယ်ဘူးလို့ပြောရင်ကျတော့ x greater than equal 3လို့ရေးတယ်နော်ပ
ကယ်လို့ h က3တက်မကြီးဘူးလို့ပြောရင် h less than or equal 3လို့ရေးတယ်အဲ့တော့ not equal sign နေစာဒီလိုပုံစံပြောင်းရေးတယ်အဲ့တော့ဒီမှာရှိဘာကတွက်เสียတိတ်မရှိဘူးကဲโอเคအဲ့တော့ဒီမှာ example လေးပဲပြောမယ်ပြီးရင်တချို့ပါအဲ့တော့เนาะ example ก็บางပြောထားလဲဆိုရင်ဘောလုံးပေါ့เนาะဘောလုံးแกนเนี่ยจ้ะအဲ့တော့ the minimum number of players from one football team allowed on the pitch at any one time is 11အဲ့တော့ example မှာပြော maximum number of player ဘောလုံးแกนน่ะတော့အကုန်လုံးတီးပြီးသားအတိုင်းပဲတင်းမှာ11ယောက်အများဆုံးဝင်းထဲမှာနေလို့ရတယ်เนาะအဲ့တော့ तू ပြောတာmaximum number of player from one football team เนาะတင်းမှာသူကဘောလုံးသမား11ယောက်ကကွင်းထဲမှာရှိလို့ရတယ် represent this information as an inequality being two are on a number line အဲ့တော့ဟုတ်လား in an inequality လို့ပြောတယ်တခါပြခိုင်းတယ် on a number line လို့ပြောခိုင်းကဲအဲ့တော့ example a ပေါ့เนาะဒီရဲ့ number ပါအဲ့တော့ inequality sign နဲ့ပြအဲ့တော့အတိအပယ်ကိုနားလည်ဖို့ပဲခုနကပြောတယ်ဘောလုံးတင်းဟာ11ယောက်အများဆုံးပဲကွင်းထဲမှာရှိလို့ရတယ်။အဲ့တော့ तू ကအများဆုံးဖြစ်နိုင်တာပါလေ11အဲ့တော့အများဆုံး11ယောက်ဆိုရင်ဥမာဘာနဲ့ရေးထားလဲ။လက်ထားလိုက်မယ် let and be the numbers ofအဲ့တော့ရေးရတာချင်းဝအောင် and လို့ထားလိုက်မယ် number အရေးအတွက်ကိုเนาะအဲ့ဒါဆိုရင် तू က inequality sign နဲ့ပြပါလို့ပြောရတဲ့အတွက် and ကဘယ်လိုဖြစ်မလဲ inequality ဆိုတာခုန less than equal greater than equal အဲ့တော့ तू က11ယောက်လို့ပြောထားပြီးသားအဲ့တော့ဂျားထဲမှာ sign ရပါထည့်မယ် less than equal အများဆုံး11ယောက်ဆိုတဲ့အတွက်11ယောက်ရှိလို့ရတယ်11ယောက်ထဲရော့လို့ရဟုတ်တယ်နော်အဲ့တော့ less than or equal နော်အများဆုံးအဲ့တော့ maximum လို့ပြောရင်ဆရာတို့က less than or equal နဲ့သုံးတယ်အဓိကမြန်မာလိုအဓိပ္ပာယ်စဉ်းစားကြည့်ရင်တော့ရှင်းပါတယ်ပြီးတော့နောက်တစ်ခုက two are on a number line number line ဆိုရခိုင်းတယ်နော် number line ဆိုတာဒီအတိုင်းပဲဒီတိုင်းကြည့်မယ်အဲ့မှာမှာအဲမှာ17 30ဟုတ်17 20 30ဆရာတော့အကြမ်းမြေဟိုဘက်တစ်ခုဒီဘက်တစ်ခုပဲလောက်လာအဲ့တော့ तू ကပြောထားတယ်အဲ17ယောက် less than or equal less than or equal 11အဲ့တော့17ယောက်ဆိုတဲ့အတွက် 17 မှာရှိမယ်ပြီးတော့ equal ပါရင်ဆရာတော့ तू ပါလို့ရှေ့ပြတ်လုပ်ပေးတယ်နော်ချေပေးလိုက်တယ်အဲ့တော့ရှေ့ပြတ်လုပ်ထားရင် equal ပါတယ်အဲ့ဒီရှေ့ပြတ်မပါပဲရိုးရိုးအာ circle ပဲဆိုရင် तू က equal မပါဘူးပြီးတော့ဗာလဲ less than လို့ပြောတဲ့အတွက် तू ကငယ်တဲ့ဘက်ချမ်းကိုအဲဘာလို့ပုံစံလေးခြေပေးလိုက်ဒါဆိုရင်ဒါနံပါတ်လိုင်းပေါ့နော် तू ကဘာရဲ့နံပါတ်လိုင်းလဲဆိုရင် n မြင့်နံပါတ်လိုင်းအဲနံပါတ်လိုင်းကိုကြည့်ပြီးတော့လဲ n တန်ဘောကဘာလဲ17နဲ့17ထက်ငယ်တာဖြစ်နိုင်တယ်လို့ပြောတယ်ဟုတ်လားဘောအနံပါတ်လိုင်းကတော့တစ်ခါတလေဆွဲခိုင်းတဲ့တယ်စာပွဲမှာတမတ်တန်လေးပေါ့နော်ပေးထားတဲ့ inequality ဆက်နံပါတ်လိုင်းဆွဲပေးပါလို့ဒီလိုပုံစံဆွဲပေးရုံနဲ့ inequality ကအများဆုံးဘယ်လိုချေရမှာချေရရတယ်လေဒီတိုင်း line လေးဆွဲသူပုံမှတ်ထားတဲ့နေရာ equal မပါဘူးဆိုအဲဒီတိုင်းလေးပဲပေါ့နော်ဒီကောင်ကတော့ဒီတိုင်းချေပေးရမှာရတယ်ဟုတ်ကောရှောက်ချေလေရဟုတ်ဟုတ်ဟုတ်အမဲချေလို့ရောရရရအမဲချေလို့လေ။ဟုတ်ဟုတ်။အစီအပြေဆိုချင်။ဒီကရှေ့တက်လောက်ထားမှန်းပြီ။
เอออ่ะนะคู่ดู a 1ก็ inequality sign 2ว่าจ้ะတော့ number line เนี่ยပြတယ်ခဲ့ပြီးရင်နောက် number b เนาะ number b မှာကြတော့ဘာလဲဆိုတော့ i ခုနဟာနဲ့ဆက်ပဲ the maximum number of players from one football team allowed on the pitch at any one time is 11အဲ့ဒါခုနဟာပဲပေါ့เนาะပြီးရင် the minimum allowed is 7 players အဲ့တော့တခုပို့ရတယ်ခုနကကွင်းထဲမှာတသိန်းမှာသူက7ယောက်အများဆုံးရှိလို့ရတယ်အနည်းဆုံးကဘယ်နှယောက်လဲ9ယောက်ရှိအနည်းဆုံးကတော့9ယောက်ရှိရမယ်ပေါ့เนาะအဲဘာလို့လဲ9ယောက်နေကတ်ထုတ်ရင်ပွဲကပြတ်သွားပြီအဲ့တော့အဲ့ဒါကိုခုနအတိုင်းနဲ့ inequality sign နဲ့ရေးခိုင်းတယ်ပြီးရင်နောက် number line နဲ့ရေးခိုင်းတယ်โอเคအဲ့တော့ inequality sign နဲ့ရင်ပို့ဖြစ်သွားမယ် and ငါအနည်းယောက်ဖြစ်လို့ရတာလေ။ခါရောက်မဟုတ်လေးယောက်ရှိရ။အဲ့တော့အများဆုံး7ယောက်ဖြစ်လို့ရတယ်လို့ပြောထားတယ်။အနည်းဆုံး9ယောက်ရှိရမယ်လို့ပြောထားတယ်။အဲ့ဒါကို inequality နဲ့ရေးပြ။အဲ့ဆို n more equal to 7. 7 greater than or equal. greater than or equal 7. greater than or equal 7. 7 greater than.นักคู่คว้ายี้ปะมั้ยบ่เนาะอะหยังดิだแม้ตะคาได้ยี้ได้ปုံนั้นเนาะอะแล้วตะคู่ว่าจ้ะတော့ n ก็บาเลย9คนน่ะด่าတော့ออกมาบาพี่ตาเนาะn less than อีกว่าแล้วอะแล้วคนน่ะနောက်ဆုံးပြောได้หาอเนซုံး9ယောက်ရှိရမယ်ဆိုတာဘယ်လိုยี้มั้ยလဲ n greater than on equal ဘာ7 7 less than equal n ပါလဲအဲ့တော့ I remember အဲ့လိုပေါ့နော်အခုပထမဆုံးရေးပြတာ n greater than or equal 7 and tempo ကအနည်းဆုံး9ယောက်တက်ကြည့်ရအောင်9ယောက်ရှိလို့ရမယ်နော်နည်းလို့ပဲမရဘူးပြီးတော့ပါလဲခုနပြောထားတဲ့ n က less than or equal 11 7ယောက်အဲ့တော့ရိုးရိုးစဉ်းစားကြည့်ရင် n ကပါလဲ9ယောက်ကနေ7ယောက်ထိရှိလို့ရတယ်ဆိုလိုချင်တာ9ယောက်ရှိလဲရတယ်6ယောက်ရှိလဲရတယ်9ယောက်ရှိလဲရတယ်10ယောက်ရှိလဲရတယ်7ယောက်ရှိလဲရတယ်နော်အဲ့တော့အဲ့လိုမျိုးဟိုဂျားထဲမှာဖြစ်နေရပါတော့ခွန်1နဲ့7ဂျားထဲမှာဖြစ်နေရလေအဲ့ဒါမှာခွန်8 90 7ဖြစ်လို့ရတယ်ဆိုတာအဲ့အတွက်ကြောင့်မလို့အဲ့လိုမျိုး interval ဆိုဆရာတို့က all can be မရေးတော့ဘူးဟိုဂျားပိုင်းဖြစ်နေတာဟို interval ဖြစ်နေတဲ့အတွက်အဲ inequality sign နဲ့ရေးရင်ကြောင့်ဘယ်လိုလဲဆိုတော့သူက7 less than or equal and less than or equal 11နော်အဲ့တော့ဗာဒိပဲလဲဆိုတော့ n ကပါလေရိုးရိုးပဲကြည့်လိုက်ခွန်1နဲ့7ဂျားထဲမှာရှိတယ်ပြီးတော့ပါလေ equal ဆိုရဲအတွက်ခွန်1က7ကိုဖြစ်လို့ရတယ်နော်အဲ့ inequality မှာခွဲပြီးကွာဘယ်ဘက်မှာရှိရှိကွာဟိုအတိပဲကိုကတ်တယ်ဒါ n greater than or equal 7 n က9ထက်ညာတယ်ဒီမှာတစ်ဖက်ကိုအုပ်ပြီးကြည့်လိုက် 7 less than or equal n7 less than or equal n ဆိုတာလည်းပါတယ် n ဘက်ကကြည့်ရင် greater than ပဲလေ7ဘက်ကကြည့်ရင် less than ဆိုပဲမယ်เนาะအဲ့တော့ interval sign နေဆိုရင်ဆရာတို့ကဒီလို less than နှစ်ခုကြားမှာရေးတယ်เนาะအဲ့ဒါဘယ်ကြားထဲမှာရှိရလို့ပြောခြင်း all can ပြီးတော့မရေးတော့ဘူးเนาะအဲ့တော့ interval sign နဲ့တကယ်ရေးပြီးရင် 7 less than or equal n less than or equal 11ဒါကိုပြောတာဒါတော့ number 2ကတော့ခုနအတိုင်းပဲအဲ number line ဆွဲခိုင်းတယ် number line ဆွဲခိုင်းတော့ဒီမှာတော့နော် number line ဆွဲခိုင်းတော့ n က9နဲ့7ကြားထဲမှာရှိရအောင်အဲ့တော့9ကို y နဲ့7ကို y ပြီးတော့နှစ်ခုလုံးက equal ပါတယ်ဆိုရဲ့အတွက် equal ပါမယ်ပြီးရင်ကောင်းကံတိုင်းပေါ့နော်အလဲနှစ်ခုကိုဟောဘုံလမ်းဆက်လိုက်ပြီးရချေဆရာအဲ့ဒါအတိုင်းသာအတိနဲ့ဆွဲရမှာလားအဲအတိမဟုတ်ရတယ်ဒီတိုင်းပဲဒီနမလိုင်းရတိုင်းသာလို့ကျန်တာပေါ့အဓိကဒီအမှတ်သားပေါ့နော်1897ဒီကြားထဲမှာရှိရဆိုတော့အဲ့တော့ပေတန်နဲ့စိတ်မန်းနဲ့ရပါတယ်တစ်ခုနဲ့တစ်ခုလောက်ပါဝင်းကြီးတယ်ထင်လောက်တာလေးချပြီးတော့
เออเนาะคุณห่าริโอโอเคมีเยอะเนาะไออินเทอร์เวลโนเทชั่นเนี่ยเย less than นะคู่จามาแท้less than นะคู่จามาแท้ลงไม่อยากอูสมา greater than โอเคมีเยอะอ่ะวะเนาะအဲ့တော့ဒီ calculation and order ကတော့ဒီ sort by 3.1 နေရာလကဟိုလွယ်လွယ်လေးတွေเนาะ chain လေးဘယ်အပူကြီးလဲဘယ်အပူသေးလဲဒါလေးဟို inequality sign ထည့်ခိုင်းတယ်အဲ့တော့ 3.1 ကကျော်လိုက်မယ်ဘာမှမဟုတ်ဘူးအဲ့တော့ 3.2 လေးလုပ်မယ် 3.2 ကတော့နည်းနည်းပါပါမီးသေးတယ်เนาะ 3.1 ခုနက less than greater than ဘယ်ဘက်ကပူကြီးလဲဟိုကွာကိုချမြောက်ပြီးတော့ရေးခိုင်းတယ်မိများချင်းလား less than လား equal လားဒါကိုပြောတယ် 3.2 3.2 ကပါလဲဆိုတော့ number 1မှာကြည့်လိုက် write the following decimals in order of magnitude သူတို့ရဲ့တန်ဖိုးလိုက်စီပေးရမယ် starting with the smallest အငယ်ဆုံး starting with the smallest ဆိုတော့ငယ်စဉ်ကြည့်လိုက်ပေါ့နော်အငယ်ဆုံးကနေတဖြည်းဖြည်းတန်ဖိုးကြီးွားတာကိုရေးခိုင်းတယ်เนาะအဲ့တော့အရင်ကဒါတွေကရေးမှုတဲ့ဟာတွေပါအဲ့တော့ပထမဆုံးနံပါတ် 1 ငါသူပေးထားတယ် 6.0 ရဲ့ဒါပေးချက်ကိုကြည့်ပါဦเนี่ย356คนน่ะลงอะห่าโหตัวငယ်စဉ်ကြီးလိုက်ရေးခိုင်းနေเนาะငယ်စဉ်ကြီးလိုက်ဆိုတော့အငယ်ဆုံးပေါ့เนาะ starting with the smallest အငယ်ဆုံးကိန်းကိုစရေးမယ်ပြီးွားရင်အဆင်ပြေဆုံးရေးလို့ရပါတယ်เนาะ less than sign နဲ့ရေးရတာအဲ့တော့ကြည့်ပါဒီမှာအငယ်ဆုံးကဘယ်ကနေပြင်မလဲလာလာချင်းเนี่ยအကန့်ကိုဖွဲထားလိုက်ဒီမှာခုနှစ်ခုဆိုကြည့်လိုက်ရုပ်ရည်ကြည့်လိုက်အကုန်လုံးကရောနေတယ်เนาะအဲ့တော့ဒါမျိုးတွေဆိုဘာဖွဲရမလဲဆိုရှေ့ဆုံးကရိုးရိုးဂိမ်းပြေကိုပဲကြည့်လိုက် 6 နဲ့စတာတခုပြီးရင်နှစ်ခုသုံးခုအဲ့ဒါဆိုရင်အဲ့သုံးခုကိုဘေးဖယ်ထားလိုက်ဒါနောက်ဆုံးကလာမှာเนาะပြီးတော့မှဒီ 0 point ရတာဆို4ခုပဲရှိရယ်4ခုတည်းရှိရယ်ဆို4ခုတည်းဆိုကြည့်ရတာအကုန်ရှင်းသွားပြီเนาะအဲ့လိုမျိုးကွာနေနေဟိုမှတ်သားလောက်ထားလိုက်ပေါ့နော်ခဲရတဲ့ပြပြဒီဟာတွေကနောက်ဆုံးမှလာမယ်ဟာပြီးတော့မှဒါ၄ခုစီပြီးအောင်မှနောက်အဲ့ဒါကိုပြန်စင်သားဟုတ်ပဲရောမောင်းရင်ကျတော့ရောပါအောင်ဒက်စီမန်နဲ့လာတယ်ဆိုအဲ့လိုပုံစံဆိုဒါတွေကကြာအဲ့လိုဟိုရှမ်းနိုင်တာပေါ့နော်မားစရာအကြောင်းကတော့သိမရှိဘူးလွယ်လွယ်လေးတွေအများလိုမျိုးပဲမျက်စိရှမ်းပြီးတော့ဖြေမားတယ်ဆန်เนี่ยติชาတော့စဉ်းစားပါဘူးချို့ဟာတွေကကိုကမှန်တယ်လို့ထင်ပေမဲ့မှားတဲ့ဓာတ်ကြီးလည်းရှိတယ်
ဒါကြတော့သူက smallest to largest လို့ပြောတဲ့အတွက်ရှေ့မှာစာမရေးတော့ပဲနဲ့ less than sign နဲ့ရေးလိုက်တာเนาะဒါဆိုသိရတယ်ကောငယ်ဆုံးဒါသူတက်ကြီးရဒါသူတက်ကြီးရအဲ့လိုသွားတာဟို comma နဲ့ရေးခြင်းတော့ရှေ့မှာရေးပေါ့เนาะ smallest to largest equal to ဆိုပြီးတော့တခုချင်းစီ comma နဲ့ရေးလို့ရတယ်အဲ decimal เนาะ decimal မှာတော့အဲတဲပြီးတော့မသေးမကွဲဖြစ်နေအခု fresh in လာပြီအဲ fresh in မှာလဲသူကပါလဲဆိုတော့ write the following fresh in order of magnitude starting with the largest ဒီမှာကြာပြောင်းမြန်ဖြစ်သွားပြီအကြီးဆုံးအနေနဲ့စပြီးတော့ရေးခိုင်းပြီဒီဟာစအကြီးဆုံးအနေနဲ့ဘယ်ဟာဖြစ်လဲအပိုင်းကြီးရ4 by 5 greater than yeah 6 by 13အကြဘလို့ရှားရလဲသူပြရကြည့်7 by 8မဲ7 by 18အကုန်လုံးပိုင်းရင်ကြီးရမှာအမ်ဘောအရင်ဆုံးသေးကြခြင်းတော့အဲ့လိုမျိုးပေါ့နော်ပိုင်းကြီးအဓိကဒါမဟုတ်အပိုင်းကြီးရပိုင်းကြီးကြီးရကြအရှိဖြစ်သွားတော့မြောက်ဟာ decimal အရင်ရှားလိုက်တာအဲ့ဒါပုံလို့လေ decimal ရှားလဲရ decimal ပိုင်းကြီးကြီးရကြတအားကြီးဟွာဖြစ်သွားမှာနံပါတ်ကြီးရကြီးဖြစ်သွားအဲ့တော့4 by 5 1 by 2 6 by 13 7 by 18အဲ့ပြီးရင်ရော1 by 3 2 by 19 အငယ်ဆုံးကတော့တည်တာပါအဲ့ဒီကတည်တာလားတော့တော်တော်တည်တာအဲ့တော့ဒါတွေက general နဲ့သွားလို့ရတယ်ပါလဲဆိုတော့ decimal ရှားခြင်းလည်းရတယ်ပေါ့เนาะတရားနဲ့တရားမတူဘူးဒါပေမဲ့ပါလဲဆိုတော့ကြည့်လိုက်အဓိကကဒါကဟိုအပိုင်းကြီးဆိုတာဥမာ4 by 5ဆိုတာ9ဘုံပုံရင်4ဘုံပါတာလीဟုတ်တယ်မလားအဲ့တော့4 by 5ကဟိုဘယ်လိုပြောမလဲ1ဖြစ်ဖို့ဤအနည်းဆုံးကဒီကောင်ပဲကျန်တာရတဲ့စာရင်အဲ့တော့4 by 5အရင်ရေးတယ်ကျန်တာတူတာမပါဘူးပေါ့เนาะပြီးတော့နောက်တစ်ခုကြည့်လိုက်တော့ဥမာ1 by 2ရှိတယ်6 by 13ရှိတယ်7 by 18ရှိတယ်เนาะဒါက1 by 2နဲ့1 by 3ကွာ2 by 19ရာနဲ့တည်ပြီးတာအဲ့တော့ဒီသုံးခုမှာကျတော့စဉ်းစားကြည့်လိုက်လေ6 by 13အဲ့တော့73ရဲ့တဝက်ဆိုဘယ်လောက်ဖြစ်မှာလဲ6.5 ဘာဘာလောက်ပဲရှိရလဲ6ပဲရှိတာရှိရှိအဲ့တော့တဝက်မဟုတ်ဘူးသူကတဝက်ထက်နည်းသေးတယ် 6 by 13ရာเนาะအဲ့တော့ဒီကောင်ကတေချာပါ1 by 2ထက်နည်းသွားပြီးရင် 7 by 18ဆိုလည်းအတူတူပဲနော် 18 တဝက်ဖြစ်ဖို့ဆိုရင် 9 ရှိမှရမှာ။သူက 7 ဆိုတော့တဝက်ထပ်ပုံနေ။အဲ့တော့ 1 by 2 နော်ခုနကဒီကောင်ကတဝက်ဖြစ်ဖို့ 0.5 ပဲလို့လား။ဒီကောင်ကြတာပါလေ။တဝက်ဖြစ်ဖို့ပို့ပြီးတော့လို့လေ 7 by 18 ရ။အဲ့ဒါဆို1ကိုအနည်းဆုံးဟွာကိုရှားမှာပေါ့အဲ့လိုမျိုးပေါ့။အမ်ပေါ့။ 1 အနည်းဆက်ဆုံးအပိုင်းလေးနဲ့လာရဆိုရင်သူက1ကြော်တာမပါတော့ဘူးလေ။အနည်းဆက်ဆုံး1နဲ့ပဲကောင်ကြီးပဲ။အဲ့အမျိုးဆိုရင်အတိအကျအများကြီးကုန်ချရမှာဘိုင်းကြီးလိုင်းကြီးနေမပြီးတော့ဘူးလေအကုန်လုံးလိုင်းမြောက်နေရမှာเนาะအဲ့တော့ဒါမျိုးတွေကလို့ဟိုတွက်ပြတာကိုလိုချင်တာမဟုတ်သူကအစင်လိုက်မှန်ဖို့ပဲရေးကြည့်ရမှားရင် 0 ဖြစ်မယ်မှန်ရင်အမှတ်ရမယ်เนาะအဲ့တော့ကွာဂယူးဆိုင်ပြီးတော့ထည့်ရတာပေါ့เนาะတွက်တာတွေပါရမှာလို့ဒါရင်နံပါတ်3က2.6 180ဒီမှာကျတော့ဒါ unit ပြောင်းတာလေးဖြစ်သွားပြီအဲ့တော့သူက
smallest to starting with the smallest to largest no largest to smallest are greater than no not smallest to largest so in less than in with one ngay đó mà phải 180 เซนติเมตรเปลี่ยน 185 เซนติเมตร 185 เซนติเมตรเปลี่ยนมา800 เซนติเมตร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 เปลี่ยนมา 800 เซนติเมตรเปลี่ยนมา 800 เซนติเมตรเปลี่ยนมา 180 เซนติเมตรเปลี่ยนมา 200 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 เซนติเมตรเปลี่
ောင်းအောင်စိတ်ထဲမှာပြင်တာရေးလိုက်မယ်ဆိုတကြပါခဏလွဲမှာရှိနေပြီOkay, one, two, three, got a like one. For five, my four are a kilogram grand. Number five, my GI, do a liter, liter, milliliter, centimeter, cube beta. A liter, centimeter, cube, subject, dealer.ลิตรมา1ลิตรขึ้นมาว่าลิตรขึ้นมา1000ลิตรอะแล้วอดิกะเซนติเมตรคิวเนี่ย1ลิตรมา1000เซนติเมตรคิวขึ้นเนาะอะแล้วตัวอ่ะมิลลิลิตรเนี่ยไปทาเซนติลิตรเนี่ยไปทาลิตรเปียงพี่แล้วมาไอ้มาเลยดีมาแล้วไอ้มาဆိုยูนิตดูออกเปียงมาတော့cm คิวป่ะเนาะเปียงอ่ะปูลွယ်เลยဆိုเอง cm คิวเปียงပြီးတော့ด้วยโอเคอะแล้วด่านี้เนี่ยแหละสมมุติว่าไม่เมยอูไม่ทีนเนาะเมยเลยอย่ามาเอาบาแล้วก็คณะเลยว่า100ล้วนละเองอกุมาเนาะอําบะก็4 5ก็ละทาเลยโอเคก็นัดกูอ่ะ order saw operationโอเคเออเสียดีใจดิถ้าเรากว่าบ่เดียวชิ้นสิอีพีชาติบ่เนาะพี่ออกมาเบยสิมั้ยเออ
ရှာကြည့်ကြဘယ်လောက်ရမှာဖြစ်မှာဖြစ်ရှာကာကူလီတာတောင်းလို့ရတယ်မရဘူးကတိရောကမလာတော့ဝင်ပြန်စဒါအိုကေကလေးဒါတော့ညင်တယ်ကဲโอเคလာပြီလာကဲဒီရင်သားပြောရအောင်ပြောစီအကြည့်ဘယ်လောက်ရလဲဟာ9ဆရာနေ9ရတယ်ဟမ်တန်တောင်9 9မယ်โอเคပြီးတော့နေကြီး9 9အေးချက်မို့9 9မယ်ကဲယွင်းမုံ9မဆရာ9မယ်โอเคကြည့်ရှင်းတယ်ဟုတ်နိုင်မယ်နိုင်မယ်ဘောင်းကောင်းမြဲနိုင်မယ်ဆရာနိုင်โอเคဤပေါ့နိုင်မယ်ဘလောက်နိုင်ကိုကိုပဲလားโอเคအဲ့တော့အင်းင်းဆောင်နိုင်မယ်ဆရာနိုင်မယ်နော်ရှင်းလေးရောနိုင်ဆိုတော့ဒီမှာပြီးွားမှနောက်တနည်းလာတွေ့ဟွာဒါစားပထမတော့ထားတာ6ဆိုတယ်ဒါပေမဲ့ဟိုမှားတယ်တို့ထင်တော့ဟုတ်အာ6အဲ့ဒါမှဟောလာကြအောင်တည်အောင်မှာဒါဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဘယ်ပြေတော့တော့အဲတယောက်နဲ့တယောက်တူကျင်လဲတူကျင်မှတူမှာပေါ့ဗျာလူတိုင်းကတူဖို့ကခဲရင်နေအဲကဲနော်နော်ဘယ်လောက်ရလဲကိုဆရာကိုပဲအနိုင်ရောနိုင်မယ်ဆရာနိုင်မယ်ဤဘောဘောနိုင်အဲ့ဘဘအနိုင်မယ်နော်ဟုတ်အကြွတင်သာနိုင်နိုင်မင်းမျက်နှာကင်နိုင်နိုင်โอเคအဲ့တော့ဒီမှာမင်းများဒါတွေကတော့နောက်ပိုင်းနည်းနည်းခစ်စားလာတော့အဲ event တွေမှာနော်ဟို Facebook တွေပေါ်မှာတွေ့လာတဲ့ဟာတွေအဲ့တော့အဲအဲ့လဲဆိုတော့အဓိကက orders of operation ဆိုတာကသူကဘာပြီးရင်ဘာလုပ်ရမလဲကိုပြောတာเนาะဘာပြီးရင်ဘာလုပ်ရမလဲကိုပြောတာအဲ့တော့ဒီမှာဆိုရင်အဖြေမှန်ကတော့ calculator ကောက်ကြည့်ရင်တော့ calculator မှာလည်း9မြဲထွက်လိမ့်မယ်เนาะဘာလို့လဲဆိုတော့ calculator မှာကအဲ့ဒီ program ထည့်ထားပြီးသားဘာပြီးဘာလုပ်ရမလဲဆိုတာเนาะအဲ့တော့အဲ့တော့သူကဘလို့သွားတာလဲဆိုတော့ဒီမှာကတော့ရိုးရိုးအမြောက်အစားအပေါင်းမနှုတ်ပဲပါနော်အမြောက်စားအပေါင်းတော့ပဲအဲ့တော့ orders of operation ကဆရာတော့အလွယ်မှတ်နေတယ်နော်ဆရာအလွယ်မှတ်တာတော့ pandas ပေါ့နော်အဲ့ဒါကတော့အစင်လိုက်ပေါ့နော်တွေ့ရမယ်ဟာဘေးထားတဲ့ operation မှာနော်အဲ့တော့ဒီကောင်ကပြီးဆိုတာကတော့ဗာလဲဆိုတော့ဒီမှာ parenthesis အနည်းပြောရင် parenthesis ဆိုတာဘာကိုပြောတာလဲဆိုတော့ bracket ကိုပြောတာနော် bracket ကိုပြောတာ e ရကြတော့ exponent နော် exponent or power ပေါ့နော်သူက power တင်တဲ့ဟာရေပေါ်မှာတင်တဲ့ power ကိုပြောတာပြီးရင် m က multiplication India division in here addition or subtraction အဲ့တော့ဒီ orders of operation ကအဲ့လိုเนาะ pandas နဲ့ parentheses exponent multiply division addition subtraction အဲ့အစင်လိုက်သွားတာအစင်လိုက်သွားတာဆိုမှခုနကပြောလို့ multiplication ပြီးမှ division လာမှာလား division ပြီးမှ multiplication လာဆိုတာကသူကအပေါ်အောက်ရေးထားပဲမယ်နော်အမြောက်မြင်တိုင်းအမြောက်ကိုအရင်လောက်တာမဟုတ်ဘူးအဲ့တော့ from left to right whichever
เส้นไลน์ลูกเดียวเห็นไหมอันยาวเนี่ยสาอันยาวเนี่ยสามาจะดูว่าโอมา two divided by two into two เราโอ้ด่าเราเซตได้ที่อะไรดูทวายทวายดูเองเลสดูเองดูดูเราตัว M B M D A S เรา M B มา D ลาเลยสูงไหมเนาะโอ้ที่มาเนี่ยโมโนน่าว่าที่ก้าวมาเนี่ยฟูบี้เนี่ยว่าไหมพี่รอมาที่ก้าวเนี่ยตัวซ่าไหมสุรามีมาหูบาลเลยสุราตัว from left to right whichever can first เราตัวด่ากันเนี่ย left กันนี่ right ไปตัวเบ็ดกันนี่เนี่ยไปที่ตัวตัวได้ทำอ่ะเราปฐมาสงว่าจะรอดีมาparentheses bracket ป่าละมาป่าละเนาะปีท่าได้สาเจ้ามา bracket ป่าเลยส่วนใหญ่ bracket เทียหาอื่นเช่นไปอย่างเนาะ bracket มาป่าอุโสมาดีเอากับ exponent เอาทัชชามันเราจะเส้นยืนสีตัวละบ่เนาะ bracket ก็อื่นชาเลย bracket ป่าเอง bracket เทียหาอื่นตัวไปอย่างพี่เห็นนั่นคือว่า exponent power เลยป่าเองเรา power เลยสรุปมาเนาะ2 plus 2 square minus 4 into 2. ตามยูโซยังปฐมาลองเล่าว่าแม่เสียงอาจารย์หรอคุณมาดีใจดีใจสบายเลยเราป่าละแล้วที่เอาเชื่อมไอ้ตัวปฐมาลองเล่าว่ามากระดีเราส่งว่า bracket ป่าเลยด้วย bracket เทียหาวิ่งเชื่อมไปอ่ะเนาะ 2 plus 2 square minus 8. พี่เอามา bracket พี่ว่าเห็นจะน่าเบาหน่อยไหมexponent ပါတယ်အတွက် export exponent ကိုထပ်ပြီးတော့ရှင် exponent ကိုထပ်ပြီးတော့ရှင်းပြီးတော့2 + 4 - 8အဲ့တော့ကြီးလိုက်တဲ့အချိန်မှာ addition နဲ့ subtraction เนาะအဲ့တော့ addition ကိုအရင်လုပ်ရမယ်မဟုတ်ဘူးသူက addition နဲ့ subtraction ဘယ်ဟာအရင်လာလဲအရင်လာတဲ့ဟာကိုအရင်လုပ်ဥမာအပေါင်းရင်လာတယ်ဆို2 + 4 ပေါင်းပေါင်းပြီးတော့မှ8တဲ့ကနှုတ်တကယ်လို့2 - 4 အရင်လာတယ်ဆို2 - 4 အရင်နှုတ်ပြီးတော့မှပေါင်းတာအဲ့တော့အမြောက်အစားလည်းအတူတူပဲเนาะอสาอิญลาเลยสออิญ2 divided by 2 2ก็เน่ๆซะละ1ยะพี่ออกมาแล้วกว่าดิมาเน่ๆเลย4สอยิงมาเนาะทีละปองแกนเป็ดตัว1 plus 4 equal to นาซอมมา5ยะอะรออธิกาอตูก้องมาดามาดาเลยปอเนาะแปมดัสอะรอซาตูตั่วไคเน่หาดิปอเนาะนาวไบดีอาร์ดิตั่วไคเน่กะมาเลยก้องอิญมาเลยbracket ပါလား bracket ပြီးရင် exponent exponent ပြီးရင် multiplication division เนาะအမြောက်အစားပြီးတော့နောက်ဆုံးမှာကြမှာအပေါင်းအနှုတ်ကိုတွက်တာเนาะအဲ့တော့ calculator ထဲမှာဆိုတာကဘာလဲဆိုတော့ဒီတိုင်းကထည့်ထားပြီးသားပေါ့เนาะ calculator ထဲမှာအဲ့တော့ဒါရိုက်တွက်သွားရင်ဒီတိုင်းအဖြေထွက်မှာအဲ့တော့ okay เนาะအဲ့တော့ဒါလေးဒီဘောကဟာပြီးတော့မှတ်တာเนาะအဲ့တော့ example မားနိုင်တာဘယ်လိုနေရာလေးမှာမားတက်လဲဆိုတော့42 by 3 into 7เนาะအဲ့တော့ဥမာဒီလိုမျိုးဟာကိုဒါကတော့တန်းတီရအောင်ပြောဦးเนาะတချို့တန်းမတီရကနေနေရှိရင်ရှိလိမ့်မယ်အဲ့တော့ဒါမျိုးဟာကို calculator ထောက်တဲ့အခါမှာเนาะ calculator မှာတော့အပိုင်းငိမ့်ပါတော့နောက် dashing လို့ရတယ်ဒါပေမဲ့အပိုင်းငိမ့်မသုံးမဲနဲ့အမြောက်အစားပဲသုံးမယ်အမြောက်အစားပဲသုံးတဲ့အခါမှာကိုကသွားပြီးရောဥမာဖုန်းပေါ့เนาะညသွားပြီးဖုန်းနဲ့တွေ့တယ်ဆိုရင်အဲ့တော့42 divided by 3 into 7အဲ့တော့ကြောင်ပြီးတော့သွားပြီး42အစာတော့အမြောက်ခုံဆက်နော်ဖုန်းထဲမှာအဲ့လိုမျိုးသွားရိုက်တယ်ဆိုရင် तू အဖြေမှန်ထွက်မှာမဟုတ်ဘာဖြစ်လို့လဲဆိုတော့ तू က orders of operation ညာ तू က whichever can first အရင်လာတဲ့ကောင်အရင်လောက်တာအဲ့တော့ကိုကဒီမှာသွားပြီးဒီတိုင်းရိုက်လိုက်မယ်ဆိုရင် तू က3နဲ့42ကိုအရင်စားမှာစားပြီးတော့ရလာတဲ့အဖြေကိုမှာ9နဲ့သွားမြောက်နော်အဲ့တော့အဲပါတက်တာတွေကဟိုရိုးရိုးဟိုဖုန်းနဲ့ကယ်ကူလေတာသုံးတဲ့အခါပဲဖြစ်ဖြစ်เนาะဒါမှမဟုတ်ကယ်ကူလေတာရဲ့မှာဆိုတော့ဘိုင်းငိမတော်ပဲတွက်တဲ့အခါဖြစ်ဖြစ်
เนาะอะไรမျိုးตั้วနေမြင်အစင်လိုက်ตั้วနေမြင်အပြည့်မှန်ရပါမဟုတ်ဘူးเนาะအဲ့တော့ဒါမျိုးအတွက်ဆိုရင်နေပေးရမှာကွာဘယ်ဟာရင်လာမလဲဟိုတည်ရဲ့ဆိုတဲ့အတွက်ကြောင့်မလို့42စားတယ်ဆိုပြီးတော့မှ queen ခံပြီးတော့မှ bracket ခံပြီးတော့မှ 3×7 ဒါမျိုးနေပါရမှာเนาะအဲ့တော့ဒီတိုင်းကိုကတော့ဒါစားတယ်မြောက်တယ်တူတူပဲဆိုပြီးတန်းနေလို့မရဘူးเนาะအဲ့တော့တခါလေးအပြည့်တုတ်တဲ့အခါမှာအဲ့ဒါကြီးကြောင့်မှားတာတွေပါနော်ဘာလို့လဲဆိုတော့ तू က orders of operation အတွင်းထားပြီးသား calculator ရေအဲ့တော့ကိုရိုက်တဲ့ပုံစံအတိုင်းပုံမှာ तू ကဒီအဆင့်လိုက်ဒီအဆင့်အတိုင်းပဲတွက်သွားမှာနော်အဲ့တော့အပေါ်မှာဟိုဘယ်လိုပြောမလဲ 2×3/5 ဒါမျိုးဆိုရင်တော့အဆင့်လိုက်ရရင်ပြဿနာမရှိဘူး 2×3/5 ဆိုရင် division/5 ဆိုရင် तू ကအဆင့်လိုက်ပဲသွားမှာပဲ1နဲ့3နဲ့မြောက်မယ်ပြီးမှ5နဲ့စားဒါပေမဲ့အောက်မှာမြောက်တဲ့ဂိမ်းညီကြတော့အဆင့်လိုက်ရိုက်လို့မရတော့နော်ခဏလို့ 42/3×7 ဆိုအဖြေက3နဲ့သွားစားစားပြီးတော့မှရလာတဲ့အဖြေ9နဲ့မြောက်လို့တခြားစီထွက်လာနော်အဲ့တော့ calculator နှိပ်တဲ့အခါမှာအဲ့ဒါလေးသတိထားပါဘူးနော် Okay နော်အဲ့ဒါဆိုအဲ့တော့3မှာအဲ့ဒါနဲ့ပတ်သက်တာလေးနည်းနည်းလုပ်ကြည့်ဒါတော့ဒါအဓိက orders of operation ကိုကိုယ်တိုင်သိထားဖို့เนาะဘယ်လိုသွားတယ်ပဲဟိုစာကြောင်းတွေ့တဲ့အခါမှာရှင်းတတ်ဖို့ကျန်တာတော့အများကြီးမပါဘူးအဲ့တော့ဒီမှာနည်းနည်းလေးပဲသိအောင်လုပ်ချင်တာဒါဆရာတော့ exercise3.4 ကဆရာတို့နံပါတ်2လေးပဲလောက်ကြည့်မယ်နံပါတ်2အဲ့တော့နံပါတ်2သူကဘာလောက်ရမှာလဲဆိုတော့ပေးထားတယ် equation ပေးထားတယ်ပေးထားတဲ့ equation ကိုမှန်အောင်ပြင်ပေးရမှာနော် orders of operation ရာအဖြစ်မှန်အောင်ပြင်ပေးရမှာအဲ့တော့ဒါလေးကနည်းနည်းလေးစဉ်းစားရတဲ့ဟာမို့လို့နော်အဲ့တော့ society အဲ့တော့ဒါသူပေးထားတဲ့ဟာတွေပါအကုန်လုံးကတော့ဒီကနန်းနေပဲနော်ကနန်းနှစ်ခုပဲပါတယ်ဒါပေမဲ့အဖြေရအမျိုးမျိုးထွက်ကြာအဲ့ဒါကိုကုပြီးတော့ဘယ်လိုလုပ်ရမလဲဟမ်ကုပြီးတော့ဘယ်လိုလုပ်ရမလဲဆက်လုပ်မဟုတ်လေအာဒီမှာအမှန်မို့ဆိုရင်ကိုက bracket ဟောနော်ဘယ် operation အရင်လာမလဲလ
าซีจีนเนี่ยเอาแก่ตองมาดิอ๋อก็มาพี่มาได้หายจ้ะเหรอได้อ่ะเลยพี่มาได้หายจ้ะไปดูรอบมาได้หายอ่ะเปลี่ยนไปอ่ะผมมาพี่ก็เห็นตู้ด้ายอ่ะมันแมนดิตัวเราตะไบจะไปโผล่ถ้าส่วนนี้ดีกว่าเห็นลงมาเพราะเอาดีกว่าส่วนแมนเนี่ยป่ะเนาะ3 minus 2 plus 6ส่วนแมนแล้วทุกดีกว่าจ้ะเหรอคุณน่ะโหลเป็น7อย่างมาだแม้12เปลี่ยนอ่ะ12ผมว่าเป็นน้าเปลี่ยนไปอ่ะอะเราดีใจมา10เปลี่ยนไปอ่ะอ่ะ queen ค่ะอ่ะพี่มาดิอะนี่โซดีไดโซ equation เนี่ยมาเนี่ยดิอะเราแม่นเอาเปลี่ยนไปอ่ะอะเราอุมาตะชาตะหยองๆเนี่ยป่ะเนาะแค่แหละเนี่ยพี่ๆมินิเนี่ยพี่ๆอะไรโหอติแท้ไปไอ้ห่านี้ดิอะอุมาสนิทพี่อย่างโซดิมาบลูยินตัวสนิทเลยเนี่ยซะโอ้ minus 2ค่ะยังต้องลงอ่ะแม่บาเลย4 minus 2อ่ะยังต้องลงอ่ะเนาะว่าดิมาเปลี่ยนไปอ่ะมา4 minus ดิมา bracket แท้ไปอ่ะอะห่ามาตัวมันว่ามา bracket ก็ยัง4 minus 2 bracket พี่รอ x ดิมา division ล่ะเนาะสนิทโก2เนี่ยซายจับพี่รอมานาวซง6 plus 6ส่วน12อย่างอ๋อเนาะเออกูอ่ะไปหายินลงแล้วอ่ะกูเปลี่ยนไปอ่ะแรงเกตตะคูแรงเกตดีไลท์เทไปหมดเลยครับอธิบายถ้าออกแรงเกตดีไลท์เทโอเปอเรชั่นกูลงเสียจริงๆเนี่ยโอเปอเรชั่นด้วยแรงเกตยินเทอ๋อขออย่าอ่ะอย่างเสียซีอ่ะดิ minus 5ไปแล้วบลูมาไม่อยากซีอ่ะไม่อยากเดี๋ยวฉันน่ะดีอ่ะถ้าหลุไปบาแล้วสรอกตะคาเลยจ้ะยาเลยยาเลยสิแอนหล่วยเลยเสียยาเลยสิแกมบอลยาเลยยาเลยยาเลยตะคาเลยจ้ะแล้วหลุญาซีอ่ะจีเย็นแน่บ่เนาะเบียยังต้องอ่ะตั่วไม่ย่าล่ะ
เส้นทางอีกเที่ยวนึงเดียวมันอยู่ท้ายเดียวเลยว่าแต้มีอะไรติเนี่ยขนาดแม่สี่ตัวก็แล้ว minus five ยันเนี่ยสุดเลย minus กับแต่บุญญาเนาะเนี่ย minus แต่บุญญาบุษย์นะเอ๊ะได้ป่ะครับชั่วอะไรเนี่ยอ่ะเนี่ยเนี่ยรู้ส่วนเนี่ยแต้มอยู่อ่ะติเนาะอ้าวเนี่ยนี่ก็รอโหอ่ะชาโคโลจินเนี่ยหาบาแล้วติชาจีป่ะเนาะแต้มโหจีโลจินน่ะล่ะเตเลโลจินน่ะล่ะมายนัสโลจินน่ะล่ะพลัสโลจินน่ะอ้าวมายนัสโลจินมายนัสแต้มโหอ่ะจีนี่มาอย่างแต่หมูติเตเลโลจริงๆน่ะตีจ๋าเลยโหบลูเยอะคะแนนจีนะคู่ซ่าอ่ะမျိုးเยอะป่ะช่วยพี่ว่าจ๋าพี่จ๋าอีล่ะแชนเนลหนูบาริติดนี่เลยเอฟมาเนเนลีฮะเอฟกาน่ะเซฟมาแลกโหลูเจนนะเอฟตะคู่เวติเอฟกาเลยเลยเนี่ยคนน่ะเสียบอกแล้วเอฟกาตุนญาไอ้ตัวจ้ะเราเลยรวยว้าเลยมาแต้มี้ด้วยไม่ย่าไอ้ลูกจ้ะก็เลยอะห่านี้โหเวซินซ่าแจ่ကျုပ်လည်းဆိုလဲနံပါတ် H ဆိုပါတော့မှတင့်တင့်နေတယ်ဘယ်တန်းတွေကြာလဲ H ကလွယ်သွားပြန်အောင်ဒီကြီးမှတက်ကြီးရတက်ပြီးတော့မှတော်တော်စဉ်းစားယူရတယ်ဒီရလွယ်ဒီရလွယ်ဒီလည်းဒီမှတက်နေမတူမတူဒါဒါဒီရမတူโอเคအဲ့တော့အဲဒီဒီဘိုင်း C ရလိုချင်တာ minus 5အဲ့ဒါမှာ minus 5ဆိုရင် minus တန်ဖိုးကြည့်အောင်တော့ပါအဲ့တော့ minus တန်ဖိုးကြည့်အောင်လုပ်မယ်ဆိုတော့ကြည့်လိုက် bracket တစ်ခုပဲကပ်အဲ့တော့ c ရတဲ့လူတွေကဘယ်လိုလဲပြောပါဘာပဲနေရာမှာထည့်ရမယ်အာ2ရှေ့မှာ bracket တစ်ခုနဲ့ချောင်းလာမှာ bracket တစ်ခု2 + 6ဖေးလား
That's why you can't get along with 8. No? 8, you know, 12 divided by 4, 3. 3 minus 8, so you can't minus 5. No? That's why you see it, minus 5. Okay, B and I'll go 1.5 and D. อ่า6ใช่มั้ยประกาศยังเข้าใช่มั้ยประกาศอ่าแล้วตัวคุณน่ะบอกว่าโลจินเนี่ยเก้งอ่ะเตะป้าดีส่วนเก้งอจีนะกุซ่าล่ะป้าเลยส่วนเนี่ยเก้งอจีนะกุซ่าอ่ะเหรอดีซั่นเนี่ยใช่มั้ยแล้วบลูมาแค่ลงเนี่ยเอาดูเอาซ่าได้เกียงดีกว่าจี้มาอย่างเรามาดิอ่าซ่าได้เกียงจี้เอาโซอะป้าง5 ใช่มั้ย6 ใช่มั้ย5 ใช่มั้ย6 ใช่มั้ยโหดอ่ะรู้ดิตัวดูแม่นี่ดีล่ะเลยอ๋อแบงค์ก็ไม่รู้ไอ้เหี้ยเหมี่ยวอ่ะมาเว้ย30 30เลยพี่เอามา 70 30มาสิ้นซะเลยแค่จะไปเลยอ่ะดีใจมั้ยมองโอเคนัมเบอร์ F อ่ะ6ใช่มั้ย4หน่อมั้ยแม้ F ก็29โหลจริงอ่ะแลแลเนาะแลโหลจริงจริงไปคุณน่ะ7บอล34ตัวมั้ยเออ96นี่30ตัวเลยอ่ะไม่รู้เออ95นี่23 ตรงส่วนเลยอ่ะบาร์จี้โหลเลยเนาะจองเก็บเนี่ยตัว95เลยเนี่ยตรงนั้นมาติดก่อนเนาะปีนแม่ 8 8ก็45 9หน่อมมา6 ใช่มั้ยกินหน่อมมาแล้วกันนะครับ8มาจ้ะตัวกูได้ไม่อ่ะเนาะตัว45 50เลยอ่ะ50 6 minus 1นักกูลงลงมาอ่ะนี้เนี่ยงาเนี่ยป่าวช่องเนี่ยจินเนี่ยโนพี่เอามาเราเนี่ยเนาะแบรคเก็ตเดี๋ยวเราถ้าเอาล่ะเดี๋ยวเนี่ยเดี๋ยวมาดูขัดเดบอกษาเลยอ่ะแกเนี่ยตีว้าเนี่ยเนาะอารมณ์เลยอ่ะบ่เนาะพี่เนี่ยเราจะชั่วจวยตาเล่มากูอ่ะขัดเนาะอ่ะเราบอกว่าเราปกป้องบอกว่าเรา แบบออเปอเรชั่นเนี่ยเราก็ได้ญุเซนซ่าล่ะอธิบายกูจิไปแล้วเซนซ่าเนาะเออแล้วก็ชัปเตอร์3ก็จะเราเป็นลงมั้ยบาแล้วสอดีกว่า I order so operation แม่มีเนี่ยมั้ยเนาะโหท้องแค่กันมาแม่นบ่เนาะ บีเอ็นดีก็คุณน่ะပြောတယ် smallest to largest ဒါလေးတွေကတော့မေးတယ်အမှန်တကယ်ပေါ့เนาะကျန်တာကတော့ဘယ်လိုပါဦးကျန်တာဟိုဘယ်လိုဘာဖြစ်လို့လဲဆိုတော့အပိုင်းငင်းကြီးပါပုံစံတွေရတယ် စာမွဲမှာကွာကယ်ကူလေတာနဲ့ပဲသုံးပါလိမ့်အဲ့တော့ဒါတွေကတိထားဖို့အတွက်ပဲပေါ့เนาะဒီချက်တာ3ရတာပြီးတော့မှာ chapter 4 percentage okay အဲ့တော့9မိနစ်လောက်နားမယ် 3:10 မိနစ်မှာပြန်စားเนาะ
เพียงซ่าจะเป้าพูดว่าอะไรยังแก่จีโมดีกว่าตัวเชี่ยแกไหมเนาะชิกาchapter 4 ก็တော့อีกอ่ะดิเฉยกันဖြစ်တယ်ဒီ integer fraction decimal เนี่ย percentage ကိုသူတို့ရဲ့စက်သွယ်ချက်တွေပေါ့เนาะပြီးရင်ပွဲပွဲပြပြသိရအောင်ဒါတော့ဒါတော့ဒီမှာတော့ပထမဆုံးပြောရရင်သူတို့ရဲ့အခေါ်ဝေါ်တွေเนาะအခေါ်ဝေါ်တွေမှာသူကဒီ integer fraction decimal နဲ့ percentage တွေကတော့တည်ပြီးသားအဲ့မှာအဓိကက fraction မှာဆိုရင်သူကဥပမာ 3 by 10ပေါ့နော်အဲ့ဒါမှာဘာကို numerator လို့ခေါ်လဲအောက်ကပိုင်းကြီးကိုကြတော့ denominator လို့ခေါ်ဒီက power လေးတွေတည်အောင်မယ်ပေါ့နော်အဲ့တော့ real fraction မှာဘိုင်းဝေကnumerator ပိုင်းကြီးရာ denominator เนาะပြီးရင်နောက် power ကကြတော့ဆရာတို့ proper fraction နဲ့ improper fraction fraction မှာဟိုပဲ power ကဆရာတို့ proper fraction လို့ခေါ်တာရှိတယ် improperfraction လို့ခေါ်တာရှိတယ်။เนาะအဲ့တော့မှတ်တာကတော့တူတူမှတ်ဆရာဘာ proper fraction ဆိုတာပုံမှန်ဆရာတို့ဂျင်းနေကြ fraction ပဲ။ဒါပေမဲ့သူကဘာလဲဆိုတော့ decimal ကို 0. နဲ့ထွက်တဲ့ဟာတွေပေါ့နော်။အပေါ်က numerator ကပို့ပြီးငယ်တာ။เนาะ example 3/4လို့เนาะ 1/2 လို့เนาะဒီလိုပုံစံမျိုးဂျင်းတဲ့ fraction ကိုကြတော့ proper fraction လို့ခေါ်တယ်။ improper fraction ဆိုတာကြတော့1. ဟိုဘယ်လိုပြောမလဲ 0. မဟုတ်တော့ပဲねပိုင်းဝေရပို့ကြီးနေတာเนาะ numerator is greater than denominator အဲ့တော့အပေါ်ကပိုင်းဝေရပို့ကြီးနေရင်ဥမာ 9/4 7/5 เนาะဘာလဲဆိုတော့ပိုင်းဝေရပို့ကြီးနေတဲ့ကိန်းကြီးကိုเนาะ fraction ကို improper fraction လို့ခေါ်တယ်အဲ့တော့မာ proper fraction နဲ့ improper fraction အဲ့တော့ improper fraction ကိုပဲနောက်တစ်ပါလို့ပေါ်တယ်ဆိုတော့ bound fraction နောက် vulgar fraction လို့လည်းခေါ်သေးတယ် improper fraction ပြီးရင်ဒါကတော့အစောကြီးတည်းကပြောထားတယ်ဆရာတို့ mixed number mix name မှာတော့သူကတခါတဲ့အဲ integer နဲ့ fraction နဲ့ကိုတွဲပြီးတော့ရေးတာ။နောက်အဲ့တော့3/1/4ဆိုသတိပြောရရင်သူက 13/4 เนาะ 13/4 ကိုမှစားလိုက်တယ်ဂိမ်းပြေရအောင်စားလိုက်တယ်ဒီ3နေဆက်နေပြီးတော့ကျန်နေဟိုတန်ဖို့ကြတော့ fraction အတိုင်းပဲထားတာ
อ่าแล้วอีกอาจจะก็เราด่า forward เลยที่อย่างโหพี่เองเอานะคะนี่โหมีคนเนี่ยมาเลยกูปาနိုင်งาบาเลยสรุปปีได้แหละพี่โหตัวอ่ะโห improper fraction กับ proper fraction เจ้ามาโหเนาะพี่โห proper fraction นี่เนี่ยทุบยาบาโหดาမျိုးนี้ปาลายกว่าบาโหสรุปแล้วไม่ติมาสรุปเนาะอะอย่างที่ forward นี่โหจบยาดี fraction เนี่ยปัดตัดไปแล้วဘာသာ fraction နဲ့ improper fraction အတူတူပဲเนาะ mix number ဆိုရင်သူကเนาะပြောရရင် integer နဲ့ fraction နဲ့ကိုပေါင်းပြီးတော့ရေးထားတယ်เนาะဒါတွေကတိပိသားပါเนาะဥပမာ 2 3/5 ဆိုရင် 13/5 ပဲเนาะ integer နဲ့အောက်က denominator နဲ့မြောက်မယ်ပြီးတော့မှအပေါ်က 3 နဲ့ non numerator နဲ့ပေါင်းမယ်ဒီဟာရှေ့က exercise လေးတွေကတော့ပြောရရင်ဉာဏ်ဇက်နဲ့လောက်သွားလို့ရတယ်အရင်ပြီးပြီးသားဟာတွေပဲဟုတ်နော်ဒီ chapter 4မှာ basic အကြောင်းအရာတွေကိုအဓိကပြောတာလားဒါတော့ဒီအပေါ်ဝါးတွေသိပြီနော်ဒီသွားရင်เออพี่ว่าในไดเมเมจี้อ่ะหมาวันมาย5 or 35 fresh in เนี่ยปัดตัดไปแล้วเนาะวันมาย5 or 35โจราอ๋อมาโลไดเมเลยส่วนน่ะตัว35โหเนาะโทเทลเกียร์ด้วย35ชื่อด่าโห5บုံบုံไอ้แท้อ่ะတဘုံရဲ့တန်ဖိုးကိုပြောတာเนาะအဲ့တော့သူက fraction အနေနဲ့လိုချင်တယ်ဆိုရင်ပြီးထားတဲ့ကနန်းကို fraction အနေနဲ့လိုချင်တယ်ဆိုရင်ဥမာသူလိုချင်တာ35 or 1/5 ဆိုရင်အဓိကကဘာမှမဟုတ်ဘူးတန်ဖိုးရချင်ရင်နှစ်ခုကိုမြှောက်ပေးလိုက်ရုံပဲเนาะ 1/5 or 35ဆိုတာကဘာလဲ 1/5 into 35အဲ့တော့ရှင်းလိုက်ရင် 7 ရမယ်เนาะအဲ့တော့ဒါအောက်ကအကျဉ်းနဲ့မှတွေ့တာပေါ့နော်အဲ့တော့ 1/5 or 35ဆိုရင်ဘာနဲ့တူတူပဲလဲ7နဲ့တူတူပဲနော်5ပုံပုံလိုက်တပုံရဲ့တန်ဖိုးက9ရှိတယ်နော်ဒါက fraction ဟို fraction ရဲ့တန်ဖိုးကိုရှာတာပေါ့နော်အဲ့တော့ example B မှာဆိုတော့သူရှာခိုင်းတာကဘာလဲဆိုတော့ 3/5 or 353/5 or 35ဒါဆိုရင်အဓိကဒီမှာညာတော့အချင်းကတော့ off နဲ့ပေးတိုင်းသူကမြောက်တာကိုဆိုလိုချင်တာနော် 3/5 or 35ရဲ့တန်ဖိုးဘယ်လောက်လဲဒါဆိုရင် 3/5 into 35 ငါးတက်ပြီးငါးခမန်ပြီးတော့ equal to 21နော်အဲ့တော့ဒါရိုးရိုးဟိုတီဗီသားဟာလေးတွေပါနော်လွယ်လွယ်ကူကူကဲအဲ့တော့ဒါတွေရတော့ကြာဒီတိုင်းတယောက်ချင်းစီပဲမေးကြည့်လိုက်မယ်เนาะတွက်နေကြာကဲတော့ 4.1 เนาะ exercise 4.1 ကကြည့်ကြည့်ရှိတယ်တယောက်ချင်းစီပဲမေးကြည့်တယ်အဲ့တော့အနေကြီး 3/4 or 20ဆိုဘယ်လောက်ဖြစ်လဲ 15 okay အဲ့ကြမို့ 4/5 or 20 16 okay then now 4/9 or 45 20 okay then you'll see to 5/8 or 64 40 then you know 3/11 or 66 18 okay then you know 9/10 or 80
ဟုတ်လား9 by 10 of 80เหมี่ยวไล่ออกมาเลยล่ะเลยเอไล่จานหมู่กูชื่อลีอะไรนะหมู่บ้านคนละชั้นเนี่ย72บาทနော်အဓိကခုနကပြောဆိုဒီဟာတွေကမြောက်တဲ့ဟာလေး refreshing သူရဲ့ဒီ refreshing ကဘယ်လောက်လဲဆိုတာသိကြည့်နော်ဒီ9 round 5 by 7 of 42 30 okay if of 8 by 9 of 54 48 yeah 7 by 8 of 240 ဟောင်းကောင်းမြတ် 200 and 200 and you know 4 by 5 or 65 52เนาะอ่ะဒါတွေကကျောင်းတော့အလီပါပဲเนาะစိတ်နဲ့ကြည့်ပြီးတော့တော့လို့ရတယ်ဆိုတာအဆင်ပြေတယ်အဲ့တော့ mix နဲ့မှာတော့အကုန်သိပြီးသားနော် mix နဲ့မှာပြောင်းနေဟာတကူတကပြန်ပြောနေကြမှာမလို့ဘူးလားဟောအဲ့တော့သူက3 by 3 5 by 8ဆိုရင်ဒီကအောက်က denominator နဲ့3နဲ့မြောက်ပြီးမှ gen နဲ့5နဲ့ပေါင်းအဲ့တော့ improper fraction ဆိုတာခုန sorry mix နဲ့မှာဆိုတာအကုန်လုံးက improper fraction တွေကြီးပဲနော် fraction အနေနဲ့ပြောင်းလိုက်ရင်သူက improper fraction numerator ပို့ပြီးတော့ကြီးနေမှာနော် numerator ပို့ကြီးနေလို့လည်းသူက mix number ပြောင်းတာအဲ့တော့တခါလေးအဖြေတွေကို mix number အနေနဲ့ထုတ်ပေးရလဲရှိတယ်ကဲအဲ့တော့ရှိမယ်ဆိုတော့ decimal အဲ့တော့decimal ကတော့နည်းနည်းဒီမှာလည်းဒီလိုပါ decimal နဲ့ပတ်သက်ပြီးတော့အဲ့တော့ဥမာသူရေးတာဆိုပဲ 3.27 3.27 ဆိုသူရဲ့ဒါက place value ပေါ့နော်ဟိုရှေ့မှာပြောခဲ့တဲ့အဲ့တော့ place value ရဆိုရင်ဒီပေါင်းကဘာလဲဆိုတော့ရှေ့တုန်းကဒီရှေ့တုန်းကတန်ဖိုးကိုကြာတော့ unitနော် unit တန်တန်ဖိုးပေါ့ရေရခုကနေပြီးရင်သူ့ဟောကြတော့ဟောဟာ10နော်သူ10ပြီးရင်ဒီမှာက100နော် 100 ပြီးရင်တကယ်လို့နောက်မှာထပ်ပါလိုက်ရင် 1000 ဒါတော့ပုံမှန်တိုင်းပါပဲနော် 10,100,000 အဲ့တော့အဲ့ဒါအောင်မှာသူကဒီထဲမှာပြောထားတာဥမာမဒသမနောက်ကဆိုရင် तू က210700เนาะဖတ်ရင် 210700 လို့ဖတ်လဲရတယ်ဒါမှမဟုတ်ရင် 2700 လို့ဖတ်လဲရတယ်เนาะအဲ့တော့အတူတူပဲ2700ဆိုတာ210700နဲ့အတူတူပဲเนาะအဲ့တော့ decimal မှာပတ်သက် decimal နဲ့ပတ်သက်ပြီးတော့ခေါ်ပေါ့ပေါ့เนาะပြီးရင်သူနောက်မှာဆို1000ရှိလာတယ်เนาะအဲ့တော့ဒီ fraction နဲ့ decimal တွေကတော့အလောက်မဟုတ်ဘူးအဲနောက်တစ်ခုကနောက်တစ်ဟာပါစန်တေ့ချ်ကဲပါစန်တေ့ချ်ကတော့နည်းနည်းအရေးကြီးတယ်နောက်တစ်ခန်းဆိုရင်သူကပါစန်တေ့ချ်နဲ့ပတ်သက်ပြီလားနော်အဲ့တော့ဒီမှာပါစန်တေ့ချ်ဆိုတာအကုန်လုံးသိပြီဒါပဲသူက100ကိုခြေခံနော်တရားကိုအခြေခံပြီးတော့ပြောတာ 29% ဆို 29/100 ကိုပြောတာနော်ဒီမှာ 3% ဆိုရင် 3/100 ကိုပြောတာအဲ့တော့ဒီမှာတွေကဘာဖြစ်လဲဆိုတော့
ရှင်းမှာပြောခဲ့တဲ့ fraction ရဲ့ decimal ရဲ့ percentage เนาะအဲ့ဒါတွေအကုန်လုံးကတစ်ခုနဲ့တစ်ခုကဆက်ဆက်နေပြီးသားเนาะ fraction ရဲ့ decimal ရဲ့ပြီးရင်နောက် percentage အဲ့တော့ဘယ်လိုလဲဆိုတော့ဥပမာအမှန်တော့ပါ 29% ဆိုတာကျတော့ဘာနဲ့တူတူပဲလဲ 29 by 100เนาะ 29 by 100ပါလားပုံ100ပုံရင်းသူက29ပုံပါတယ်တရားရာခိုင်နှုန်းမှာသူက29ရာခိုင်နှုန်းရှိတယ်ဆိုတော့သဘောပဲအဲ့တော့ဒီမှာကြည့်လိုက်ရင် percentage ကနေ fraction ပြောင်းလို့ရတာသိရမယ်ပြီးရနောက်တစ်ခုကကြာပါလဲဆိုတော့ 100 by 29ဆိုရယ် decimal ပြောင်းလိုက်ရမလား 0.29နော် 0.29 အဲ့တော့ဒီဆက်သွယ်ချက်ကိုကြည့်လိုက်တာနဲ့ဟို percentage ပဲဖြစ်ဖြစ် fraction ပဲဖြစ်ဖြစ် decimal ပဲဖြစ်ဖြစ်ကတစ်ခုနဲ့တစ်ခုကိုပြောင်းပြီးတော့ရေးလို့ရနော်တစ်ခုနဲ့တစ်ခုကိုပြောင်းပြီးတော့ရေးလို့ရအဲ့တော့ percentage ကနေ fraction ပြောင်းတာလည်းလွယ်တယ် decimal ပြောင်းတာလည်းလွယ်နော်ဘာဖြစ်လို့လဲဆိုတော့ percentage ကနေ fraction ပြောင်းမယ်ဆိုရင်အောက်က100နဲ့စားလိုက်ရုံနော်ပြီးရင် decimal ပြောင်းမယ်ဆိုလည်းအတူတူပဲတသမာ200ဖြတ်လိုက်ရုံနော်အဲ့တော့ဒါမျိုးတွေကတိတ်ပြီး practice လုပ်ရမှာပေါ့အဲ့တော့နောက်သိရသိပြီးသားပဲဒါပေမဲ့ရင်းနှီးနေရမှာကဘာလဲဆိုတော့ fresh အဲ့လိုမျိုးပေါ့နော် freshing ကနေလဲ percentage ပြန်ပြောင်းခဲ့ရ freshing ကနေလဲ percentage ပြန်ပြောင်းခဲ့အဲ့တော့ဥပမာ 4/5 ဆိုရင်ဘယ်လောက် percent ဖြစ်80% เนาะ 4/5 ဆိုရင် 80% အဲ့တော့အဲ့ဒါလဲ fraction ကနေ percentage ပြန်ပြောင်းတာလဲဆိုတော့ခုနကလိုမျိုးဟိုစဉ်းစားပုံညနေပြအတူတူမှတူပဲဒါပေမဲ့တွက်သွားတဲ့ပုံစံကတော့ဒါပဲသူက fraction ကနေ percentage ပြောင်းကျင်နေဆိုရင်တရားနဲ့မြတ်တရားဆိုတာ 100% ပေါ့เนาะပေးထားတဲ့ fraction ကို percentage ပြောင်းရင် 100% နေမြောက်အဲဒါဆိုရင်ရှင်းလိုက်ရင်ထွက်လာတဲ့ tempo က percentage tempo ပဲเนาะအဲ့တော့ခုနလိုမျိုးအလွယ်ပေါ့နော်ဘွားဟိုမြောက်တာမသိပဲ5ပုံဆိုတော့100အောင်5ပုံပုံရင်တစ်ပုံ20အဲ့တော့4ပုံပုံနေဆိုတော့ 80% အဲ့ဒါမျိုးစဉ်းစားရလူလည်းရှိရင်ရှိလိမ့်မယ်ဒါပေမဲ့အကောင်လုံးဆက်သွယ်ချက်ကတော့တူတူပဲ percentage ကနေ yoyo fraction ပြောင်းရင်တရားနဲ့စားတယ် fraction decimal ကနေ percentage ပြောင်းရင်တရားနဲ့မြောက်တယ်เนาะအဲ့တော့အဓိကအဲ့နှစ်ခုမှတ်ထားရုံပဲ percentage ကိုလိုချင်နေဆိုရင်တရားနဲ့မြောက်တယ် percentage ကနေပြောင်းရင်နေဆိုရင်တရားနဲ့စားတယ်เนาะအဲ့နှစ်ခုသိနေရမယ်အဲ့တော့ဒီရာနဲ့ပတ်သက်ပြီးတော့ဒီမှာကဲတော့ 4.4 လေးပုံမေးကြည့်ရအောင်ခဏလို့ပဲကဲသူက 4.4 exercise 4.4 ပေါ့နော် 4.4 ကဘာလောက်ခိုင်းနေလဲဆိုတော့ express each of the following as a fraction with denominator 100 then write them as percentage ရေးနေရင်တော့သူကတရားပြောင်းပြီးတော့မှ percentage ပြောင်းခိုင်းတယ်ဒီမှာတော့ဆရာတို့တန်းပြီးတော့ percentage ကိုပြောကြည့်တယ်เนาะအဲ့တော့ကျော့တင်တာ 29/50 ဆိုရင်ဘယ်လောက် percent ရှိအဲ့ဒီရှင်းလေ 70/25 ဆိုရင်ဘယ်လောက် percent ရှိ90%အလီမရတော့ 70/25 68 okay မှန်နေနော်ပြန်နေကြည့် 11/20 55% okay ပြီးရင် HMO 3/10 30% okay ပြီးရင်တဏအောင် 23/25 92% ဒီပြောစီသူ 90/50 38% 38%
อายุยี่มอง3 by 4 75% โอเค9 by 1 2 by 5 40 2 by 5 so near 40 โอเคเออแล้วดีนาวนัมเบอร์2เนาะสไตล์4 by 4เนี่ยนัมเบอร์2 table is ဖြည့်ကြည့်နဲ့သူပေးထားတဲ့ဟာကဒီပဲပြန်ဆွဲရမှာလားအဲဒီပဲပြန်ဆွဲလိုက်ပါရှင
ยาจ้ะล่ะแค่นั้นเองนี่ก็เหมือนกันว่า 1/10 ส่วนเองแต่สิมายาบ่ผิดมั้ย 0.5 percentage ก็ 10% 10% โอเคเนาะเดี๋ยวยาเนี่ยโดยอ่ะเนาะอกลงโห percentage fraction decimal ดีโหอ๋ออต้องมาได้หาดิปอนเนาะยินดีว่าเนาะแล้วเราก็ไม่เปลี่ยนดีกว่า 0.2 ส่วนเอง fraction เท่าไหร่ 1/5 percentage ก็ 20% 20% โอเค we are จะเปลี่ยนว่า 30% ส่วนเอง decimal ก็ fraction ละ decimal decimal 0.3 fraction ก็ 3/10 3/10 โอเคยืนดูสิเจ้าเดินนะ 4/10 ไงดซิเมลจะบ่ล่ะ 0.4 percentage ส่วนเอง 40% 40% โอเค0.5 ตัดไปอ๋อ 1/2 50% 50%โอเคเอชันเอ60% เนี่ย fraction อ่ะบ่ล่ะ 60% เนี่ย fraction ก็ 60% เนี่ย fraction 0.6 โอ้ fraction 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 ก็ขาดจังเลยครับพี่ว่า6/10ส่วนบ่ล่ะ3/5 No, 3/5 Oh, 70% Yeah. Change it. 2/3 No. 0.7 inflation. 70% inflation. Oh. 0.7 is a banking. 0.7 is a banking. 7/10. 7/10. အဲ့မဲ့ကွာအဓိကဘယ်အပြောင်းပြောင်းပြောင်းလို့ရတယ်เนาะ၃ခုလုံးကအချင်းချင်းအကုန်ဆက်နေတယ် decimal က fraction ပြောင်းလဲရတယ် percentage က fraction ပြောင်းလဲရတယ်ကြောင်းတက်ရမှာပေါ့เนาะဒီပြင်ပြင်ဟုတ်ကဲ့အာ 4/5 က decimal ရပါလားမလဲအာ 0.8 ရဲ့ 80 0.8 ရဲ့ 80 0.9 ရအောင်အာ 9/10 ရဲ့ 90 9/10ရဲ့okay no no 1/4 อ่ะ decimal ยะบ่ล่ะ 0.25 25% yeah now 75% อ๋อ fraction อ่ะ 3/4 เนี่ย decimal ก็ 0.75 okay อ่ะแล้วดีหาเนี่ยมาแล้วสรุปประมาณตรงเนี่ยได้หาเลยป่ะตะเกะละตรีအဲ့တော့ဒီ percentage နဲ့ပတ်သက်ပြီးကိုက fraction ဆိုရင်ဘယ်လောက်ပါဆန့်လဲအဲတော့ပြီးရင်တော့ဟို decimal ပြောင်းတာတွေကတော့ပြန်မပြောင်းတာမဟုတ်ဒါပေမဲ့ဥစားရဲမှာထည့်ထွက်တဲ့အခါကျရင်ကိုကဒီဟာတွေကချက်ချင်းပြောင်းလို့ရတယ်ဆိုတာသိရမယ်ဒါအကုန်လုံးပြောင်းလို့ရလို့တော့ရေးခိုင်းတာနော်အဲ့ကိုကထည့်ထွက်တဲ့နေရာမှာ 70% ချင်းနေ 70% နေရာမှာ 0.7 အစားဝင်သွားလို့ရတယ်နော်တွက်နေရင်းတယ်ပဲအဲ့လိုမှမဟုတ်ပဲအာ 70% ဆို 7/107/10အစားထိုးလိုက်လည်းရတယ်เนาะအကုန်လုံးက2 2ပဲတန်ဖိုး2 2ပဲ
อาจารย์อกลงရှင်ပြီးတော့ရေးထားတယ်။အဲ့တော့ပုံစံအမှာပြောင်းသွားရင်ဘာလို့ပြောင်းသွားလဲဆိုတာမျိုးမဟုတ်ဘူး။သူ့ရဲ့တန်ဖိုးကအတူတူပဲ။ percentage ကနေ fraction ပြောင်းလဲရတယ်၊ decimal ပြောင်းလဲရတယ်။နော်။ Okay အဲ့တော့ now tab ကဒါလေးနဲ့ပဲဟို exercise တော့မဟုတ်ဘူး။ဟုတ်မှာ12.5% 12.5% ဆိုရင်ဘယ်လောက်ဖြစ်မလဲအပိုင်းဂိမ်းရ fraction ပေါ့နော်5.5 1.8โอเคอ่ะถ้ากว่าโกนะเปอร์เซ็นเทจอ่ะนี่เฟรชเปียงนะอ่ะတော့โหซ้าပြီးတော့ခြေလိုက်လဲရတယ်နောက်တစ်ခုကတော့ဘာလဲဆိုတော့ 12.5 ဆိုတဲ့อ่ะဘာရဲ့တဝက်လဲ 25% ရဲ့တဝက်လीအဲ 25% อ่ะ 1.4 1.4 ရဲ့တဝက်ဆို 1.8 ဖြစ်မယ်เนาะအဲ့တော့တင်ညာဆိုတော့ကိုစင်တွေးမိရဲ့ဘက်ကအပေါင်းဆိုလှည့်ပြီးတော့စဉ်းစားလို့ရတယ်เนาะဥမာနောက်တစ်ခု37.5% fresh ရဘလောက်ပြင်မလဲ3/8 ဆိုရင်ဘောကเนาะခုနပြောလို့ပဲ 75% ရဲ့တဝက်အဲ့ဒါက 75% ကလည်းယင်းနေပြီးသားဟာလေအဓိကကိုယင်းနေတဲ့ဟာကနေပြီးတော့ plus စဉ်းစားတာ 75% ဆိုတာ 3/4 အဲ့တော့ 3/4 ရဲ့တဝက်ဆို 3/8 เนาะဒါမျိုးပေါ့ကိုစိတ်နဲ့တွတ်လို့ရတယ်เนาะပြီးရင်နောက်ပါရှိမလဲဆိုတော့ 5/8 เนาะโอเคอ่ะဒီအရင်ကကိုကအပိုင်းငိမ့်နဲ့တွဲပြီးတည်နေရင်ကောင်းတယ်ပါစန်တေ့ချ်တွေရလေနော်ကိုလွယ်လွယ်ကူကူမှတ်မိမဲ့ဟာတွေပေါ့နော်ဒါရေအခုကုံပြောတဲ့ဟာတွေအကုန်လုံးကလွယ်လွယ်ကူမှတ်မိမဲ့ဟာအဲ့တော့ကိုကတွက်တဲ့ခါမှာလွယ်တဲ့ဟာကိုပြောင်းတွက်လို့ရတယ်ခုနကပြောလို့ 37.5% လို့ပြောထားတယ်ဆိုရင်ကိုကငန်းကြီးလိုက်တယ်ကငန်းကြီးကကြီးနေပြီနော်အဲ့တော့တန်းပြီးတော့စိတ်တွက်တွက်မယ်ဆိုမရတော့နော်အဲ့တော့now pine တော့ now ခမ်းမှာတော့ percentage နဲ့ပတ်သက်ပြီးပို့ပါလာမှာပေါ့เนาะအဲ့တော့ဒါတွေကဘာလို့လောပိုင်းကြီးကိုပြောလဲဆိုရင်ဥမာရှင်းရတယ်ဟောလာပဲလို့ရှင်းရတယ်ပစ္စည်းကို 20% discount ချမယ်ဆိုဘယ်လောက်ဖြစ်မလဲ160 okay အဲ့တော့ 20% ခုနလို 50% ဆိုရင်400ဖြစ်မယ်เนาะအဲ့တော့အဲ့လားမျိုးတွေကြတော့ကိုကဒီ 20% တို့ 50% တို့ဒီຢာတွေကတော့အပေါ်မှာယင်းနေပြီးသားဟာတယ်เนาะအခုဟိုဘယ်လိုပြောမလဲခုနပြောလို့ share တဲ့ပစ္စည်းကို तू က 37.5% ချမှာဆိုရင် discount ချမှာဆိုရင်ဘယ်လောက်ရောပါ300เนาะแต่บาเลยสอกว่ากูที่อปายเงินก็ไม่ติดอยู่ส่วน 37.5 into 800 ส่วนติจาบอกดาแคลคูเลเตอร์ต้องมีแท้เหมี่ยวมาเว้ยออกได้มั้ยเนาะอะแล้วกูอ่ะ 3/8 สอราติได้หิง 3/8 into 200ก็300ดิตั่วดาปูပြီးတော့ลွယ်เลยเนาะอะแล้ว percentage เนี่ย fraction เนี่ยอะไรမျိုးโหตัวคู่เนี่ยตัวอ่ะ
ตุตุเว้ยอะเรากูอ่ะแท้ตั่วได้คามาปูพี่ก็ลွယ်ราวต้องไหนเอาเนาะตีทายให้ปูกองเนี่ยเอออภิมาตุ่ยเลยตรงมาโหชอบเป็นตัวเรา 62.5% ฉะเลยสร้าตัวเองกูอ่ะ 5.8 สร้าตีเองตัวอ่ะลွယ်ปูพี่ก็เนาะอะเราอะห่าမျိုးดิพอดี percentage เนี่ยปัดตะบี refraction เนี่ยต้วยตีอ่ะมั้ยสร้าเออตัวเราพอ percentage นี่ภิ fraction เออ fraction เปลี่ยนน่ะเปลี่ยนๆไปเลยอ่ะอ่าเซนติก็นี่ภิแล้วเฟรชเปียงนะอ้าวคุณน่ะบอกเลยดิเฟรชก็นี่เปอร์เซนเทจเปียงเนี่ย100เนี่ยหมดเลย 100% เนี่ยหมดเลยเปอร์เซนเทจก็นี่เฟรชเปียงเนี่ย100เนี่ยซ่าเลยเนาะ100เนี่ยซ่าเลยป่ะเนาะไอ้มามาตัวเดซิมอลเนี่ยไม่ตกเว้ยโหเฟรชปုံสันแม้ถูกไก่นะอ้าวอุ๊มาဒီมา60% ဆိုရင်ပါတယ် fresh in ပြောင်းရင်ဒီက100နဲ့ပဲစားတယ်เนาะအဲ့တော့ percentage ကနေ decimal ကတော့ပိုလွယ်တာပေါ့เนาะပြောင်းတဲ့အခါမှာသူကဘာလဲဆိုတော့ဒသမနေရာပဲစဉ်းစားရုံပဲအဲ့တော့ fresh in ပြောင်းရင်တော့100နဲ့စား100နဲ့စားလိုက်တော့6/10เนาะ6/10ဆိုရင် 3/5 ကျန်အဓိကအဲ့ဒါပဲမှတ်မိပေါ့ percentage ကို fresh in or decimal ကနေ percentage ပြောင်းမယ်ဆိုရင် 100% နဲ့မြောက်တယ်နော် percentage ကနေ fraction ကို decimal ပြောင်းနေဆိုရင်100နဲ့စားတယ်။နော်အဓိကအဲ့နှစ်ခုပဲအဲ့ဒါဘာမှမဟုတ်ပြင်မဲ့ရေးကြည့်ရနော်။နောက် percentage ရှင်မှာဒါအရာတော့အောင်ဖြူစေ။ Okay အဲ့ဒါဆိုရင်တော့ကျွန်တော်ဒီဘက်ဒီမှာပဲရက်လိုက်မယ်။နော် percentage ကြောင့်။ Okay အဲ့တော့အင်းစာလေးတော့ပေးခြင်းမယ်။ဂျာလိုဒီမှာတော့အဲ့ဒီဆိုတော့ครับนี่ก็ดีแค่นี้หมดป่ะพี่อ่ะนี่เออสักครับเพจ22สตูดิโอแอสเซสเมนต์13คอมพิวเตอร์ไฮเนาะ2เย3เย5เย estimate the target sorry 3เย channel ရေးမကြည့်ရတာရထားတာဒါဘလောက်မှမရှိဘူးဉာဏ် assessment 3อ่ะညာไอ้ง้าบ่chapter 2กองป่าวบ่ชีบ้าน2 3อย่าอยู่ๆ decimal place significant figure อยู่เนาะยีนซิส2เนี่ยหาก็อัปเปอร์บาวด์ลัวร์บาวด์เอาซ้อมหาละอัปเปอร์บาวด์ลัวร์บาวด์ได้แล้วเนาะชีบ้านอ่ะสอเอาบ๊ายบาย see you next week เจ๊ซุบาเจ๊ซุบาเจ๊
Thank you. Thank you.